အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။နောက် Champion ပြည်သက်တွေအားလုံးလည်းမင်္ဂလာပါ။ဒါဒီကနေ့စိတ်ဝင်စားစရာအကြောင်းအနေနဲ့ကျွန်တော်ပြောချင်တာကဒါထုံးစံတိုင်းပေါ့ဗျာအားကစားသတင်းလေးတွေအကြောင်းပေါ့ဒါဘယ်လိုပြောမလဲ Manchester United ရဲ့ဒါကွင်းလေကစားမ Jesse Lingard ကတော့ကလပ်တင်းကစာချုပ်တိကန်လမှုကိုညှင်းဆန်ပယ်ချလိုက်တယ်။စာချုပ်ကတစ်နှစ်တောင်မကျန်တော့ဘူး6လပဲကျွန်တော်ချိန်မှာ Jesse Lingard ကိုယ်တိုင်ကအသင်းကထွက်ခွာဖို့ဆုံးဖြတ်တယ်။အဓိကသူဆုံးဖြတ်တဲ့အချက်က2022ခါတာကမ္ဘာဖလားပြိုင်ပွဲကိုဒါအင်္ဂလန်လေဝိစင်အသင်းနဲ့အတူနေရာရချင်တယ်ကစားကွင်းရချင်တယ်ပါသွားချင်တဲ့အတွက်ကြောင့်ဒါကလပ်အသင်းရဲ့ကမ်းလှမ်းနေတဲ့ကမ်းလှမ်းမှုကိုလည်းညှင်းဆန်ထားတယ်ဆိုတော့ United ကသူ့ကိုအခုလောလောဆယ်မှာပေါင်15တန်းလောက်ရရင်ပဲရောင်းထုတ်မယ်ဆိုတဲ့သတင်းတွေလည်းတက်နေပြီဆိုတော့လင်ကာကတော့ဒါသူ့ကိုစောင်းရတီမှာထွက်ခွာခွင့်ပေးဖို့ဒါစောင်းရတီမှာသူ့ကိုခေါ်ခြင်းတဲ့ကလပ်တွေကနျူကာဆယ်ကတော့နံပါတ်1ပေါ့ဗျာဒီကြားထဲမှာဘာစီလိုနာနဲ့ AC မီလန်အသင်းတို့ကတော့ခေါ်ခြင်းတယ်ဒါပေမဲ့သူတို့ကအလွတ်ပြောင်းရွှေ့ခြင်းနဲ့ပဲနွေရာသီကြားမှာခေါ်ခြင်းတယ်ဆိုတော့ဒါလက်လောနေထားရတော့ Jesse Lingard ရဲ့အခြေအနေကစောင့်ကြည့်လျက်ရှိတယ် Manchester United ရဲ့ဒါနောက်ခံလူ Harry Maguire ကတော့ဒါ Leicester City နဲ့ပွဲမှာပြန်ပါနိုင်ဖို့မျှော်လင့်ချက်အပြည့်အဝရှိတယ်ဆိုပြီးတော့သတင်းတွေပြတ်တော့သူ့ရဲ့တန်ရာကတဖြည်းဖြည်းနဲ့တော့တိုးတက်လာပြီဆိုပြီးတော့ဖော်ပြထားတာလည်းရှိတယ် United က Edison Cavani နဲ့ Fred ကတော့ဒါဒီညဒီကိုဘယ်လိုပြောမလဲဒီတောက်ကြနေမှာပဲဒါတောင်အမေရိကဆိုရဲ့ခြေစပွဲကံမှာဖြစ်တော့သူတို့ကတေချာပေါက်လွဲမယ်တစ်ဖက်မှာတော့လီဗာပူးအသင်းကလည်းထူးထူးခြားခြားအနေနဲ့အပြောင်းလဲတစ်ခုလုပ်ဖို့စဉ်းစားထားတယ်ဒါကတော့သူတို့ဘာစီလိုနာရဲ့ကွင်းလင်ကစားမှာဖိလစ်ကူတီညိုကိုပြန်ခေါ်မယ်ဆိုတဲ့သတင်းတွေတက်နေတယ်ဒါကူတီညိုကလီဗာပူးကထွက်ခွာသွားပြီးတဲ့ကရုန်းကန်ရတယ်ဒါပေမဲ့ချန်ပီယံလိတော့ရလိုက်တယ်ဒါပေမဲ့လည်းဘာဆိုနာအသင်းမှာအထိုင်မကျတဲ့အခါဘာဆိုနာကရှင်းထုတ်ခြင်းနဲ့လောက်ခလာစာများတဲ့အတွက်ကြောင့်သူ့ကိုရှင်းထုတ်ခြင်းတဲ့အချိန်မှာဖိလစ်ကူတီညိုကိုဒါလီဗာပူးဘက်ကပြန်ခေါ်မယ်ဆိုတဲ့သတင်းတွေပေါ့ရာဂန်ကလော့အနေနဲ့အငှားနဲ့ခေါ်มาလားဘယ်လိုခေါ်มาလဲစောင်းရတီမှာရောဒါလီဗာပူးဘက်ကကျွန်တော် personally ကပြောချင်တာကဒါခေါ်သိနေဗျာဘာလို့ဆိုတော့သူတို့မှာဒီကွင်းလေဖန်တီးရှင်ကစားမှာမရှိဘူးဗျာနံပါတ်10ကလိုကစားမှာမျိုးအဲ့အတွက်ကြောင့်ကျွန်တော်တော့ဒါဖိလစ်ကူတီညိုကိုခေါ်သိနေလို့ကျွန်တော်ထင်တယ်ဒါပေးသက်တွေနေတော့ဘယ်လိုမြင်လဲဒါကတော့ဒါကျွန်တော်အမြင်ပေါ့ဗျာဒါလီဗာပူးအနေနဲ့ကူတီညိုကိုပြန်ခေါ်သိနေလို့ထင်တယ်ဒါတစ်ဖက်မှာလည်းလီဗာပူးဟာအတလက်ကိုမတ်တွေးရဲ့တိုက်စစ်မှုဂျောက်ဖိလစ်ကိုလည်းသူတို့တာဂက်ထားနေတယ်ဖိလစ်ကတော့အခုနဲ့နွေဆောင်းရသည်ထက်နွေရသည်မှပဲခေါ်ဖို့လုပ်တာပြောင်းရွှေ့ကြီးကသူက22နှစ်ပဲရှိသေးတယ်ဒါအတလက်ကိုမတ်တွေကလည်းစံချိန်တင်ကြီးနဲ့ခေါ်ခဲ့တော့သူ့ကိုကျွန်တော်တို့အလွန်ဆုံးပေါင်68တန်းလောက်ပေးရနိုင်တယ်ဒါလီဗာပူးအနေနဲ့ရောအဲ့လောက်ပေးပါမလားဆိုတဲ့အခြေအနေပေါ့ဒါပေမဲ့ဒါဂျောက်ဖိလစ်ကိုအတလက်ကိုမတ်တွေကထိုက်တဲ့ကမ်းလှမ်းမှုမျိုးရရင်တော့ရောင်းထုတ်မယ်ဆိုပြီးတော့သူတို့ဘက်ကဖော်ပြထားတာလည်းရှိတယ်။နောက်နျူကာဆယ်အသင်းကိုဒါကစားမတွေတော်တော်များများတချို့ကစားမတွေကညင်းတယ်တချို့ကစားမတွေကတော့ပြောင်းမယ်အခုလောဆယ်နျူကာဆယ်ကသတင်းအသေးနိုင်တဲ့သတင်းထွက်နေတဲ့အချိန်နျူကာဆယ်အသင်းကိုဒါဖရစ်စင်ဂျာမင်းရဲ့တိုက်စစ်မှုအီကာဒီကညင်းထားတယ်အဓိကဘာလဲဆိုတော့အီကာဒီကိုယ်တိုင်ကဘာပြောလဲဆိုတော့သူဟာအင်္ဂလန်ကိုလာဖို့ထက်ဒါသူ့မိန်းမလည်းဖြစ်တယ်လက်ရှိအေဂျင့်လည်းဖြစ်တဲ့သူကဝန်ဒါကဘာပြောလဲဆိုတော့ယူကာဆေကိုပြောင်းဖို့အစီအစဉ်မရှိသလိုသူတို့လည်းပြောင်းဖို့သူအဲ့ဒေတာကိုလည်းမကြိုက်ဘူးဆိုပြီးတော့အင်္ဂလိပ်ကိုလည်းအင်္ဂလန်ဒီကိုလည်းမကြိုက်ဘူးဆိုပြီးတော့သူညင်းလိုက်တယ်ဆိုတော့ PSG ကျင်းမှာသူဆက်ရှိမယ်လို့ဆိုပြီးဖော်ပြထားတာလည်းရှိတယ်နောက်ဒါ Real Madrid အသင်းမှာဆိုရင် Karim Benzema ရဲ့ Luka Modric ရဲ့ Eden Hazard တို့အားလုံးဒါပြန်လဲပူးပေါင်းနေပြီးတော့ဒါEden Hazard ဆိုရင်ဒါ Nation League တုန်းကဒဏ်ရာရထားတဲ့အခြေအနေကနေပြန်လဲစမ်းသပ်တဲ့အချိန်မှာအရန်ကြီးစိုးရင်စရာမရှိဘူးဆိုပြီးပြောထားတယ်ဒါပေမဲ့လက်ရှိနေထားရတော့ဒါ Shakhtar Donetsk နဲ့ကံမဲ့ Champions League အရေးပါတဲ့ပွဲကိုတော့ကစားမလားမကစားလားမသေးကြဘူးဗျာဒါ Real မှာပဲ Camavinga တို့ဒါ Marco Asensio တို့လည်းလေ့ကျင့်နေတယ်နောက်ဘိုးနောက်ခံလူတွေက Alaba ဒဏ်ရာရနေတယ်ဆိုပေမဲ့လည်း Alaba ရော Adam Militao တို့နှစ်ယောက်စလုံးကအရန်ကြီးမပြင်းထန်တာဘူးလို့ပြောထားတယ်ဆိုတော့အခုလောလောဆယ်မှာ Real မှာကျွန်တော်တို့သိထားတာကဒဏ်ရာရတာက Dani Ceballos နဲ့ဒါဒီဘယ်လိုပြောမလဲဂါရက်ဘေး2ယောက်လောက်ပဲရှိတယ်ကျန်တဲ့ကစားမတွေကတော့အခုလောလောဆယ်မှာကျွန်တော်သိပ်ပြီးတော့ထွေထူးထူးတွေ့ထားတော့မသိဘူးဒါပေမဲ့လက်ရှိအနေထားရတော့ကျွန်တော်တို့ကြည့်တဲ့အခါမှာ Real Madrid အသင်းဘက်ကဒီလာလီဂါဘက်ကိုလည်းသူတို့ဘက်ကအာယုံစိုက်နေတယ်ဒါသူတို့စဉ်းစားတာပေါ့နောက်တစ်ခုကတော့ဒါ Manchester City အတွက်တော့သတင်းဆိုးပဲဒါ Phil Foden ကိုသူတို့စာချုပ်တက်တန်းတိုးလိုက်တာမှာပဲမဲ့ Ferran Torres က6ပတ်နားရမယ် Nation League မှာမထင်မှတ်ပဲရသွားတဲ့ဒဏ်ရာပေါ့အဲ့အတွက်ကြောင့် Ferran Torres က6ပတ်ထိနားရတော့မယ်ဆိုပြီးတော့ဖော်ပြထားတယ်အဲ့အတွက်ကြောင့်ဒါ Manchester City အနေနဲ့ကစားမတွေအခုဒီတစ်ပတ်ဆိုရင်ဂါဘရီဂျေဆူးကိုလည်းသူတို့ဆုံးရှုံးထားပြီးအချိန်မှာ Ferran Torres ပါထပ်ပြီးဆုံးရှုံးထားဖို့ရှိတဲ့အချိန်မှာတော်တော်လေးတော့ဒါစိတ်ပြက်စရာအခြေအနေမျိုးရှိသွားတယ်နောက်တစ်ခုကတော့ဒါအပြောင်းရွှေ့တယ်မှာကြည့်လို့ရှိရင်
မန်စီးတီးက Robert Lewandowski ကိုလိုချင်တယ်လို့ပြောထားတာလည်းရှိတယ်။ဟာလန်ကိုသူတို့စောင်းရတီမှာဆွေးနွေးမယ်ဆိုတဲ့သတင်းတွေရှိပေမဲ့ Lewandowski ကလည်းဒါ Borussia Dortmund ရှိကနေဘိုင်ယန်ကလည်းလိုချင်တယ်။ Lewandowski ထွက်တာနဲ့ဟာလန်ကိုသူတို့ဘက်ကအစားထိုးချင်လို့ဘိုင်ယန်ကလည်းဟာလန်ကိုမရခဲ့ရင် Lewandowski ပေါ့ဗျာ Lewandowski က2023ထိကြံသေးတယ်။လက်ရှိနေထားရတော့ဘယ်လိုအခြေအနေလဲမရှိဘူး။နောက်ထူးထူးခြားခြား Jesse Lingard လိုပဲဒါ Manchester United မှာ Eric Bailly ရဲ့အနားလာလည်းမသေးကြဘူးသူကိုယ်တိုင်ကအသင်းမှာဆက်နေခွင့်ကိုလိုချင်တယ်ဒါပေမဲ့လည်းသူ့ကိုနေရာလုံးဝမပေးတဲ့ကြောင့်သူကိုအသင်းပြောင်းရွှေ့ဖြုတ်နိုင်ဖို့အတွက်စဉ်းစားနေဆိုပြီးဖော်ပြထားတာလည်းရှိတယ်။နောက် Newcastle ရဲ့နီးပြရာထူးကိုညှင်းဆန်လိုက်တဲ့ Brendan Rodgers ကအမှန်တိုင်းကျတော့သူတကယ်လိုချင်တာကဒီ Newcastle နီးပြရာထူးထက်သူလိုချင်တာက Manchester City ရဲ့ဖက် Guardiola ရဲ့နေရာလို့ပြောထားတယ်။ Guardiola က2023မှာဒီ Man City နဲ့စာချုပ်တက်တန်းကုန်တဲ့အခါအသင်းကထွက်မယ်လို့ဆိုထားတဲ့အတွက်ကြောင့်ဒါလက်ရှိနေထားရတော့ဒါ Newcastle အသင်းကိုညှင်းထားတဲ့ Brendan Rodgers က Manchester City အသင်းကိုစိတ်ဝင်စားတယ်ဆိုပြီးဖော်ပြထားတာလည်းတွေ့တယ်။နောက်တစ်ချိန်တည်းမှာပဲကျွန်တော်တို့ဒါကျွန်တော်တို့တခြားသတင်းတွေနဲ့မှာဆိုရင်ပေါ့ဒါ AC Milan အသင်းဆိုရင်ဒါ Zlatan Ibrahimovic ရဲ့နေရာမှာအစားထိုးမဲ့သူကိုပြန်ရှာနေတယ်။ဘာကြောင့်လဲဆိုတော့ Zlatan Ibrahimovic ကအသက်40ရှိပြီဘလောက်မှလည်းဒါကစားနိုင်တော့မှမဟုတ်လို့ဒဏ်ရာပြဿနာတွေပြန်ရလာတယ်ခက်စိတ်ဒဏ်ရာရတဲ့အကြောင်း Ibrahimovic နေရာမှာအစားထိုးဖို့သူတို့ Luka Jovic ကိုတော့ကြည့်နေလို့တခြားတိုက်စစ်မှုတွေကိုသူတို့ကြည့်လာလဲရှိတယ်။ Arsenal ဆိုရင်ဒါ Gabriel Martinelli ကိုသူတို့ဘက်ကနောက်ပိုင်းမှာသုံးတော့မယ်လို့ဖော်ပြထားတယ်။ဒါပြီးခဲ့တဲ့ရက်ပိုင်းတုန်းက Arsenal အသင်းကအားနည်းနေတဲ့တိုက်စစ်ပိုင်းကိုအပြေရှာဖို့ဒါသူတို့အသင်းတာဝန်ရှိသူတွေဆွေးနွေးပြီးအချိန်မှာ Gabriel Martinelli ကိုပြန်သုံးဖို့သူ့ရဲ့ plan ထဲမှာထည့်ထားတယ်နောက်ဆုံးဘယ်လောက်ထိဆိုတော့ Arteta ကပြောထားတာက Martinelli ဟာသူ့ရဲ့ဒါဒီ plan ထဲမှာ long term plan ထဲမှာပါတယ်လို့ပြောထားပါတယ်ဒါ Arsenal အသင်းကတော့ Jet Wilshere ကိုလည်းစာချုပ်ချုပ်ဆိုနိုင်ပွဲရှိတယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်ဒါ Edu နဲ့ Arteta တို့က Jet Wilshere ရဲ့အခြေအနေကြန့်ခိုင်မှုတွေကိုစောင့်ကြည့်နေတယ် Wilshere ကတော့သူ့ရဲ့ကြန့်ခိုင်မှုပြေဝမှုကိုသာအဓိကလှုပ်ဆောင်နေပြီးတော့ဒါအသင်းသစ်ဒါမှမဟုတ် Arsenal နဲ့ပဲတက်တန်းစာချုပ်ချုပ်ဆိုမလားဆိုတော့ကိုတော့သူတို့ဘက်ကမျှော်လင့်နေတယ်သူကိုယ်တိုင်ကတော့ပြောထားတာပေါ့ပြည်သက်တွေကတော့သူ့ကိုဒီအသင်းမှာပဲစာချုပ်ချုပ်ဆိုဖို့ကိုမျှော်လင့်ထားတယ်လို့ပြောတဲ့အတွက်ကြောင့်သူကတော့ Arsenal ကိုကျေးဇူးတင်တယ်လို့လည်းပြောထားတယ် Arsenal ရဲ့ကစားမဟောင်းတယောက်ဖြစ်တဲ့ Aaron Ramsey ကတော့ Juventus ကထွက်တော်မယ်ဒါပေမဲ့အခုလောလောဆယ်သူ့ကိုလိုချင်တဲ့သူကဘယ်သူမှမသေးကြဘူးဒီကစားမကလောက်ခလာစာများတော့ဟိုလူကခေါ်ခြင်းဒီလူကခေါ်ခြင်းရှိပေမဲ့လည်းဒါ Newcastle နဲ့ပဲသတင်းထွက်နေတဲ့ဒါ Everton ကလည်းခေါ်ခြင်းတယ်ဆိုတဲ့သတင်းတွေတော့ရှိတယ်နောက်တစ်ခုကတော့ဒါ Chelsea ရဲ့အသင်းကောင်းဆောင် Cesar Azpilicueta ကို Barcelona ကအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ဖို့လုပ်နေတယ်ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မဲ့အတွက်ကြောင့် Barcelona က Cesar Azpilicueta ကိုလိုချင်တယ်တစ်ဖက်မှာလည်း Rudiger လည်းအလွတ်ပြောင်းရွှေ့နေထွက်မယ်ဆိုမထင်မှတ်နဲ့ Chelsea က Cesar Azpilicueta ရောဒါရူဒီကာရောဆုံးရှုံးသွားနိုင်တယ်ဒါပေမဲ့အသင်းကောင်းဆောင်စီဇာအက်စထရီတာကိုတော့ဒါဘာဖြစ်ဖြစ်သူတို့ဘက်ကစာချုပ်တက်တန်းတိုးမယ်လို့တော့ကျွန်တော်တို့ထင်တယ်ဒါဘာဆိုနာရဲ့နောက်ခံလူဆာဂျူရိုဘတ်တိုကတော့အသင်းနဲ့စာချုပ်တိချုပ်ဆိုနိုင်ခြင်းမရှိတဲ့ကြောင့်သူကတော့ဒါထွက်ခွာသွားဖို့တီးကြတော့ရှိသွားပြီဒါတစ်ဖက်မှာလည်းအင်တာမီလန်ကအီဗန်ဖဲရစ်ပေါ့ဖဲရစ်ကစာချုပ်တက်တန်းတိုးဖို့လုပ်နေတယ်ဒါပေမဲ့ခက်တာကအင်တာကပတ်စံမပေးနိုင်တော့ဘူးမပေးနိုင်တော့သူ့ကိုလောက်ခလာစာရှော့ယူမလားဒါမှမဟုတ်ရှင်အသင်းကထွက်မလားဆိုပြီးနှစ်ချက်ရွေးထားတယ်ဒါပေမဲ့အခုလောလောဆယ်ထိတော့ကစားမကိုယ်တိုင်ကတော့သူ့ရဲ့အနာဂတ်ကိုမကြမီမှာဆုံးဖြတ်ပေမဲ့ဒါကလပ်သင်းကအဲ့လိုကန့်လန့်ထားတော့သူတိတ်တဘောမကြဘူးဗျာနောက်ဒါဖယ်ရစ်စိတ်ဂျာမင်ကတော့ခီလင်အပပေကိုဆက်ထိန်ထားနိုင်ဖို့ကြိုးပမ်းနေပေမဲ့ဗလာဟိုဘစ်ကိုလည်းဖီယွန်တီနာရှီကနေဆက်သွယ်ထားတယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်ရီဟက်ပတီရဲ့ကွင်းလေကစားမနာဘီဖခီယာကတော့ပရီးမီးယားလိကိုပြောင်းတော့မယ်ဒါ2023ဒီစာချုပ်ကြံပေမဲ့နျူကာဆယ်ကပဲစိတ်ဝင်စားတယ်နျူကာဆယ်ကအမှန်တိုင်းပြောရင်ကစားမအားလုံးကိုစိတ်ဝင်စားတဲ့အချိန်မှာအသက်ကလည်း28နှစ်ရှိတဲ့ဒါတကယ်ဒါပြင်သစ်ကွင်းလေကစားမကိုလိုချင်တာပေါ့ဗျာသူတို့ရဲ့ကွင်းလေဘက်မှာလည်းထိတ်တန်းအဆင့်ရှိတဲ့ကစားမတယောက်ကိုအားဖြည့်ချင်တယ်နောက်ဘိုင်မြူနစ်အသင်းရဲ့တောင်ပန်ကစားမကင်စလီကိုမန်ကိုတော့နောက်ခံလူဟောင်းလီဆာရာဆူကအသင်းမှာပဲဆက်နေဖို့တိုက်တွန်းလိုက်တယ်စာချုပ်တက်တန်းကတိတ်မကြံတော့ဘူးဒါပေမဲ့သူကိုယ်တိုင်ကဒီစာချုပ်တစ်ကိုညှင်းပြီးတော့အသင်းပြောင်းချင်နေဆိုတဲ့သတင်းကြောင့်ဒါတချို့ report တွေမှာတော့ဒါအသင်းမှာဆက်နေပါညာဆိုပြီးဖော်ပြထားတယ်လည်းရှိတယ်။နောက် Manchester City က Phil Foden နဲ့စာချုပ်က6နှစ်သားချုပ်ချုပ်လိုက်ပြီးဂိုးတော်ကွင်းရဲ့အဆိုFoden က2024ထိစာချုပ်ကြံပေမဲ့2029ထိရှိမဲ့စာချုပ်ချုပ်ဆိုလိုက်တဲ့အခါမှာပြီးတော့ကလပ်အသင်းတို့ရဲ့လောက်ခလာစာအပြားကြီးပေးတဲ့ကစားမတယောက်အဖြစ်မှတ်တမ်းဝင်တော့မှာပါဒါကတော့ဒါစိတ်ဝင်စားစရာသတင်းပေါ့ဒါအားလုံးကိုဒါဒီတင်ဆက်ပေးထားတဲ့ကြီးစုအားပေးကြတဲ့ဘလုံးချစ်ပြည်သက်တွေနောက်ချန်ပီယံပြည်သက်တွေအားလုံးလည်းကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်